မြန်မာအိမ်နီးချင်းထိုင်းနိုင်ငံမှာကိုဗစ်ကပ်ဘေးတကြောပြန်ကူးစက်မှုတွေဆိုးဆိုးဝါးဝါးကြုံနေရတာကြောင့်တိုင်းပြည်ရဲ့အဓိကဝင်ငွေရလန်းတစ်ခုဖြစ်တဲ့ခရီးသွားလုပ်ငန်းဟာပြန်ပြီးတော့နလန်ထူဖို့အလံဝင်းနေပါတယ်။ကိုဗစ်ကြောင့်တချို့စီးပွားရေးလုပ်ငန်းတွေအပြီးတိုင်ပိတ်လိုက်ရတာတွေရှိသလိုအခြေအနေတွေဘယ်တော့ပြန်ကောင်းမလဲဆိုတာလည်းမတိကျမရေရာဖြစ်နေပါတယ်။ကိုဗစ်ကြောင့်ထိခိုက်နေရတဲ့ထိုင်းစီးပွားရေးအခြေအနေအကြောင်း AP သတင်းကိုအခြေခံပြီးတော့မက်ခင်ဖြူထွေးကပြောပြပေးပါမယ်ရှင်။ထိုင်းနိုင်ငံဘန်ကောက်မြို့တော်က Grand Palace တော်ဝင်နန်းတော်နေရာဟာကိုဗစ်ကပ်ဘေးမကျရောက်ခင်အချိန်အထိကမ္ဘာလှည့်ခီးသွွားအများပြားနှစ်စဉ်လာရောက်လည်ပတ်လေးရှိတဲ့အထင်ကရနေရာတစ်ခုဖြစ်ပါတယ်။အခုတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုအခြေအနေတွေပိုဆိုးလာနေတာနဲ့အမျှခီးသွွားတွေလည်းပိုပိုနေလာပါတယ်။ဒီလိုပဲဘန်ကောက်မြို့ကတခြားအထင်ကရနေရာတွေမှာလည်းခီးသွွားတွေမရှိသလောက်ဖြစ်နေတာပါ။ဘန်ကောက်မြို့လေကအေယာဝင်ဟိန်နူနတ်ဖျားကျောင်းအနီးမှာဖျားပန်းရောင်းနေတဲ့ဈေးသက်တူကအရင်လိုပန်းတွေရောင်းမကောင်းတော့ဘူးလို့ပြောပြပါဗျာ။ဒီနေရာမှာ Finland မှာဖြစ်ဆိုမှာคนต่างประเทศဒီနေရာကတရုတ်နဲ့တခြားနိုင်ငံခြားသားတွေအများစုလာကြဆူတောင်းကြတဲ့အထင်ကရနေရာတစ်ခုပါ။ကိုဗစ်ကြောင့်ထိခိုက်မှုရှိလားလို့မေးရင်တော့ကျမတို့ဓာတ်ရိုက်ထိခိုက်ပါတယ်။ဒီမှာရှိတဲ့ဈေးတွေအားလုံးထိခိုက်ပါတယ်။ဒါပေမဲ့တခြားဘာလို့ရမလဲဆိုတာလည်းမသိတော့ဒီမှာပဲဆက်ပြီးတော့ဈေးရောက်နေတာပါ။အေယာဝင်နဲ့ဖျားချောင်းရှိတဲ့ဒီနေရာကိုကပ်ဘေးမတိုင်ခင်တုန်းကတော့နှစ်စဉ်ခီးသွားနှစ်တန်းလောက်အထိလာရောက်လေရှိတာပါဈေးအောင်ဆေးဝယ်ရင်းနဲ့အမည်စီကားနေတဲ့အထင်ကရ Siam Square ဆိုရင်လေအခုတော့တိတ်လွန်းလို့တရေချောက်ခံရမလားတောင်ထင်ရပါတယ်ဒီနေရာမှာဆိုင်ဖွင့်ထားတာအနည်း60လောက်ရှိနေပြီဖြစ်တဲ့ Jeep Brody Depp စားတောက်ဆိုင်ဆိုရင်အရင်ကတစ်နေ့ကိုဒေါ်လာ2000ပိုးလောက်အထိရောင်းခဲ့ရတဲ့ဆိုင်ပါဒါပေမဲ့ကိုဗစ်ကပ်ဘေးကျင်းရတဲ့အချိန်မှာတော့တစ်ခါတလေတစ်နေ့ကို100ဒေါ်လာလောက်သာရောင်းရတဲ့နေ့တောင်ရှိပြီးနောက်ဆုံးမှာတော့ဆိုင်ကိုပိတ်ပစ်လိုက်ရပါတယ်မျိုးရိုးစင်ဆက်ဖွင့်လာခဲ့တဲ့ဒီစားတောက်ဆိုင်ကိုတတိယမျိုးဆက်အဖြစ်နဲ့ဆက်ပြီးတော့ထိန်းသိမ်းလာခဲ့သူဆိုင်ရှင်ပါစာဝီခရိုက်ဒီဂျွန်ဒွန်ပိုင်ဆိုင်ကစီးပွားရေးအချက်အလက်ကြောင့်သူ့ကိုယ်သူတည်ကြောင်းကြံမှုအထီတောင်ထွေးခဲ့တယ်လို့ပြောပါတယ်ဖိုးကပလုတ်ပါယ်မာကဝနော်မီประกันเนาะဆိုတော့คนต้องมีประกันกันอะไรอ่ะจม้ามาอัตอามากันชื่อท้าတော့ตะเกเรลูกจม้าตีตั้วยินอะเนี่ยเสร็จပြီးတော့ရှင်တန်မို့ตาตมี้တွေကိုပြောဖြစ်ပါတယ်ဒါပေမဲ့จม้ากလေးတွေကအမေးအထိပယ်မရှိတာတွေမပြောနဲ့အရှုံးပေးเสียမလိုဘူးဆိုပြီးတော့အားပေးကြပါတယ်จม้าအတွက်ကအိမ်မှာပြည့်စုံစောင့်ရှောက်နေရတဲ့အမေးဦးကလည်းရှိတယ်ကာကွယ်ဆေးကလည်းမရဘူးဒီကြားထဲမှာဆိုင်အလုပ်သမားတွေကိုလည်းသူတို့အိမ်ကိုပြန်မို့စီစဉ်ပေးရတယ်ပြဿနာတွေတဘုံကြီးနဲ့ရင်ဆိုင်နေရတာပါပါစာဝီလိုလုပ်ငန်းတစ်ခုလုံးရပ်ပစ်လိုက်ရတဲ့သူတွေရှိတယ်လို့တချို့ကလည်းလုပ်ငန်းပုံစံပြောင်းလဲလုပ်ရရတာတွေရှိပါတယ်။ Siam Square မှာအရင်ကအသားခင်ဆိုင်ဖွင့်ထားတဲ့ Pierre Bon Iara ကတော့ကိုဗစ်ကြောင့်သူ့ရဲ့စားတောက်ဆိုင်အလုံးမဖြစ်တော့တဲ့အခါအစားတောက်မှာယူတဲ့နေရာတွေကိုလိုက်လံပို့ပေးတဲ့ဝန်ဆောင်မှုအလုပ်ကိုပြောင်းလုပ်ခဲ့တယ်လို့ပြောပါတယ်။သူတို့လိုစီးပွားရေးလုပ်ငန်းတွေအချက်တဲကြုံရတာကိုအစိုးရကကူညီဖြည့်ရှင်းပေးတာမျိုးမရှိဘူးလို့လည်းသူကဝေဖန်ပါတယ်။แต่ว่าเรายังไม่เห็นทิศทางว่ารัฐจะมีนโยบายยังไงที่บอกว่าအခြေအနေတွေကတော့3လလောက်မှာအဆင်ပြေလာနိုင်မလားဒါမှမဟုတ်ဒီတိုင်းမဲ့တသက်လုံးသွားမလားဘာမှမသိရပါဘူးအစိုးရကဘာတွေကူညီဆောင်ရွက်ပေးမယ်ဆိုတဲ့မူဝါဒချမှတ်ဆောင်ရွက်တာမျိုးဘာမှမတွေ့ရပါဘူးအစိုးရရဲ့မူဝါဒတွေကိုကျွန်တော်တို့ကြားချင်ပါတယ်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေအတွက်ရေရှည်ဘယ်လိုထောက်ပံ့ကူညီနိုင်မလဲလုပ်ငန်းတွေပြန်စနိုင်အောင်ကူညီနိုင်မဲ့အစီအစဉ်တွေဘာတွေရှိသလဲဘယ်လိုပုံစံနဲ့ဘယ်တော့ဖြစ်လာမလဲဘာမှမသိရပါဘူးထိုင်းစိုးရအနေနဲ့ဒီနှစ်ထဲမှာလူဦးရေ80လောက်ကိုကာကွယ်ဆေးထိုးပေးနိုင်ဖို့မျှော်လင့်ထားပေမယ့်အခုအထိကတော့လူဦးရေ69သန်းရှိတဲ့ထိုင်းနိုင်ငံမှာနိုင်ငံလူဦးရေရဲ့ 18.5 ရာခိုင်နှုန်းပဲကာကွယ်ဆေးပထမတလုံးထိုးရသေးပြီးကာကွယ်ဆေးအပြည့်ထိုးပြီးတဲ့လူဦးရေက 5.5 ရာခိုင်နှုန်းပဲရှိပါတယ်။တစ်ချိန်တည်းမှာပဲခီးသွွားလုပ်ငန်းတွေပြန်ဆောက်နိုင်ဖို့အတွက်လည်းနိုင်ငံခြားသားခီးသွွားတွေအလားများတဲ့ဖုကက်ကျွန်းကိုပြန်ဖွင့်ပြီးယောဂကူးစက်မှုတွေတိတ်မများတဲ့နိုင်ငံတွေကနေကာကွယ်ဆေးအပြည့်ထိုးပြီးထားတဲ့သူတွေဆိုရင်လာရောက်လဲပန်းခွေပြုမဲ့အစီအစဉ်တရက်ကိုစတင်ဖို့အစိုးရကဇူလိုင်လကစပြီးကြိုးပမ်းခဲ့ပါတယ်။ခီးသွွားတွေအနေနဲ့ပုံမှန်ယောဂပိုးစစ်ဆေးတာမဖြစ်မနေလုပ်ဖို့အပါအဝင်သတ်မှတ်ချက်တချို့ထားမှဖြစ်ပေမဲ့လို့ခီးသွွားတွေလွတ်လွတ်လပ်လပ်လက်ပတ်နိုင်မဲ့အစီအစဉ်လို့ပြောပါတယ်။ဒီစီမံကိန်းအောင်မြင်ရင်တော့ဘန်ကောက်မြို့တော်အထက်ပါမျှော်လင့်ချက်တွေဖြစ်လာနိုင်တယ်လို့ထိုင်းခီးသွွားအေဂျင်စီအဖွဲ့ဥက္ကဋ္ဌสุติปอนพีเอ็มพีพ็อปก็ပြောပါတယ်เพราะถ้าโครงการนี้สําเร็จมันก็จะทําผู้กษิมังเงินออมเงินเนาะวาฮินชาแอมชิมัยปัตติยาเนี่ยบังกอกโหลตะชาคีทวาเดต้า9คู่อ๋อနိုင်ငံတဝန်းကစွန့်ဦးလုပ်ငန်းရှင်တွေအတွက်ပါမျောလင်းချက်တွေဖြစ်လာနိုင်ပါတယ်ဒါပေမဲ့ဒီအစီအစဉ်ဘယ်လောက်ထိအကောင့်ထဲပေါ်ဆောင်ရွက်နိုင်မလဲဆိုတာမသေးကြသေးသလိုလက်ရှိအချိန်အထိကတော့ထိုင်းနိုင်ငံမှာကိုဗစ်ရောဂါကူးစက်မှုနဲ့သေဆုံးမှုတွေနေ့စဉ်တိုးလာနေတဲ့အတွက်အစိုးရအနေနဲ့နိုင်ငံသားခရီးသွားအဝင်အထွက်တွေကိုဆက်ပြီးတော့ကန့်သက်ထားရဆဲဖြစ်ပါရဲ့ရှင်